Hello, good bang ga chat tan ywe chang ma chang tu ywe twet yan ko ajou shin me website tuk khu ba. Di website ma so yin GD IGCSE LGS content maw mya saw wu akha me mitta ne tin me daw ma le phit ba. So, the message. So, three equation are the Carol daughter is participating in summer reading program at the library. She is reading two books a week. So, I do library ma to sa ko de plan ko to ba na ong nong pat ma le so na ong nong pat ba me de to which of the following fashion is bra ha sama reading bo tu ye ni ya le ma pat de sa ko pat de nong tha le to ba ni ne paw pya kain na le so fashion le de ku ni ne paw pya bi ba de so debut so ma le so debut so na ma weeks ko pyo tha ba bo no so la na so yin so de ban ko to one week ma sa ong na ong nong so yin so tu ma na pat so yin sa ong pa na ong le tong mae so yin sa ong pa na ong le so na so yin so de sa na sa tong sa ne nyaw wa me so yin process lu na le ya me na so yin so de ban ko to ပါစာအုပ်နဲ့အုပ်နှုတ်ထားဖြစ်တဲ့ကြာ1 week မှာဆိုရင် 2 book ဆိုရင်သူ့ရဲ့ week ပေါ်မူတည်ပြီးတော့သူ့ရဲ့စာအုပ်ရေတွေကလိုက်ပြီးတော့ပြောင်းလဲမှာဆိုရင်ကြာဘာနဲ့ပဲမျှောက်အောင်မှာဆို constant ဖြစ်တဲ့သူ့ရဲ့ week အရေအတွက်နဲ့ပဲမျှောက်အောင်မှာဖြစ်ပါတယ်ဆိုတော့ဒါကြောင့်သူ့ရဲ့အဖြေမှန်ဒီပါပဲလေဆိုရင် 2 debut လို့ဖြေရပါမယ်ဒါဒီ function equation ဒီပါလေဟုတ်နော်ဆိုတော့ဒါလေးရလည်းလွယ်ပါတယ် number 6ဆိုတော့ number 7တော့လွယ်ပါတယ်နော် function equation လေးကိုတော့ပြထားတာဆိုတော့မှာကျတော့ထည့်လိုက်ရပြီနော် input ညာဘာလေးထည့်လိုက်ရလဲဆိုတော့ 9 feet လေးထည့်လိုက်ရင် kilometer နှိပ်လိုက်ရမှာပဲနော်ဆိုတော့ x မှာ9 feet kilometer နှိပ်လိုက်ရပါပြီဆိုတော့ဒါလေးဘယ်လောက်ရမလဲပေါ့နော်ဆိုတော့နှိပ်လိုက်တော့258ဆိုတာရလိမ့်မယ်เนาะဒါလေးကတော့လွယ်ပါတယ်ဆရာမစာသွင်းနိုင်ရပါပြီโอเคဟုတ်ပါတယ်နံပါတ် 8 emotional okay ဒီလိုတင်ပါတယ်တနေ့လူတွေရော C လို့တင်ပါတယ် B နဲ့ D နဲ့ရောမဖြစ်နိုင်ဘူးဖြစ်နိုင်ပါ့ဆီ import တစ်ခုရှိယူပါ ਈ ဆိုတော့ not that fashion က fashion မဟုတ်တော့okay ဟုတ်ပါတယ်ဒီနေ့ဒီနေ့ကဘာလို့မဖြစ်နိုင်တာလဲဆိုတော့မှတ်ပါတယ်ဆိုတော့ input ဒီနှစ်စိတ်ဖြစ်လို့မရဘူးဟုတ်နော်ဆိုတော့ဒီမှာ input ကဒီမှာ3ရာလဲပါပြီးသား7ကလည်းပါပြီးသားဆိုတော့ဒီနေ့ဒီနေ့ကတော့လုံးဝမဖြစ်နိုင်ဘူးเนาะဆိုတော့ဖြစ်နိုင်ရည်ရှိရာဒီဆိုတော့ a နဲ့ c နဲ့ဆိုတော့ a confirm လား c confirm လားဖြစ်တယ်เนาะဆိုတော့ zero ဒီမှာဆိုရင်ဒီ question လေးကိုဖတ်တဲ့အခါမှာ add one number to each column of the table so that it shows a function ဆိုတော့ဒီအောက်မှာ function table လေးကိုပြထားရဲဆိုတော့ဒီအောက်မှာပြထားတဲ့ element တွေကနှစ်ခုကိုဒီမှာလာပြီးဖြည့်ရမှာเนาะ table မှာဖြည့်ရမယ်တဲ့ဒါပေမဲ့သူကမေးထားဒီကောင်က do not repeat in or a base or a base ဆိုတာလည်းနားလည်ရမှာ or a base ဆိုပါလေဆိုရင်ကျတော့ x, 1ပြောရမှာ x, 1ကို order value ပေါ်ရင်ဆိုတော့အဲ့ဒီ order value ကိုဒီ table မှာဆိုတော့ဒီအောက်မှာရှိတဲ့ element နှစ်ခုကိုယူပြီးတော့ထည့်တဲ့အခါမှာအဲ့ဒီ element ဟာလေ do not repeat မထပ်ရဘူးလေ order base ဒီမထပ်ရဘူးလို့ပြောထားတာဆိုတော့ဒီစေတော့အဲ့မှာအမှန်ရမ concept လေးနှစ်ခုရှိပထမ concept 1ကတော့ပါလေဆိုတော့ function ဖြစ်ကိုဖြည့်ရမယ်ဒီကမှာ function ဖြစ်ကိုဖြစ်ရမယ်ဒါဆိုရင်ကျွန်တော် function ရဲ့ definition ကိုနားလည်သွားပြီ function ဒီ input ဒီနှစ်ခါပေးလို့မရဘူးနော် y1 ကိုလည်းပေးမယ် y2 ကိုလည်းပေးမယ်ဒီလိုပေးလို့မရအောင်ဒါဆိုရင် no ပေးလို့မရအောင်ဒါကြောင့်ဒီစေတော့ဆောင်းနောင်းက3ဒီမှာ input ပါတယ်နောက်တစ်ခုကကြတော့ဒီမှာထပ်ပြီးတော့ယူမယ်ဆိုရင် input နှစ်ခါဖြစ်သွားတယ်ဒါကြောင့် b ကလည်းလုံးဝမဖြစ်နိုင်အောင်ဆိုတော့ confirm နောက်တစ်ခု7ဆိုတာ input ပဲဆိုတော့ထပ်ပြီးယူလိုက်လို့မရအောင်ဒါကြောင့် d ဆိုတာလည်း confirm ဒါဆိုရင်ကျွန်တော်မထပ်တဲ့ element ဆိုတော့ထပ်တဲ့ element ကိုကျွန်တော်ပယ်ထားလိုက်ပြီထပ်တဲ့ element ဒီ6ရဲ့3ရဲ့9ရဲ့7ရဲ့မဖြစ်အောင်ဆိုတော့ဒီအဲမှာပယ်လိုက်ပြီ6ရဲ့3ရဲ့9ရဲ့7ရဲ့မဖြစ်အောင် import okay ပယ်လိုက်ပြီဆိုတော့ general ဆိုလို့ဆိုရယ် element တွေကနှစ်ခုပဲကျွန်တော် 8 နဲ့ drain နဲ့8နဲ့ drain နဲ့မှာတစ်ခုက8ကောမှာ9ကိုပယ်ထားရတယ်ဆိုတော့ x က8ဖြစ်ပြီးတော့ y က9ပေါ့အခုကတော့8ကောမှာ3ကောမှာ x ဆိုတော့ x က3ဖြစ်ပြီးတော့ y ကလည်း8လို့ပြောထားတယ်ဆိုတော့ဒါဆိုရင်ကျွန်တော်ကနှစ်ခုတည်းကအမှန်ဆုံးအဖြေကိုရွေးရမှာ okay အမှန်ဆုံးအဖြေကိုရွေးရမယ်ဆိုတော့ तू ကကျွန်တော် function ရဲ့ definition ရောပယ်သိတာကိုပယ်ပြီးသွားရင် okay ရပြီနောက်ထပ်ထပ်ပြီးတော့ तू မိထားတဲ့မြေကောင်ကကျွန်တော် do not repeat order pair လို့ပြောထားတာ order pair ဆိုတဲ့အဓိပ္ပာယ်ဒီ x ကောမှာ y ရဲ့ဆက်သွယ်ချက်ဒီ repeat ထပ်ပြီးတော့မဖြစ်ရဘူးလို့ပြောတာပါဆိုတော့ဒါဆိုရင်ဒီထဲဒီမှာဥပမာပေါ်ချင်တယ်နံပါတ် C ကနေစပြီးတော့စဉ်းစားမယ်ဆိုကြပါစို့နံပါတ် C က train ရောဟုတ်တယ်ဒီချိန်တော့ပါပြီမယ်ခရီးမှာ y ဆိုတဲ့နေရာလေးမှာရှိ8ကတခြားနေရာမှာလည်းဒီမှာ8ကတစ်ခုပါပြီးသားဒီမှာလည်းတစ်ခုပါပြီးသားသူက do not repeat လို့ပြောရတဲ့ကြောင်းထပ်နေပြီဟုတ်နော်ဆိုတော့မှန်တော့မှန်တယ်ဒါပေမဲ့သူက repeat ဖြစ်နေတယ်ဒါပေမဲ့ function လို့တော့ပြောလို့ရတယ် function ကညာဘက်ကကြိုက်တာကြိုက်တဲ့လောက်ဆက်လို့ရတယ် one many to one ဖြစ်လို့ရတယ်လို့ပြောထားရတဲ့ကြောင်း function အနေနဲ့တော့ဟုတ်လို့ရပြီမယ်။ तू မေးထားတဲ့ question ညာဆိုရင် do not repeat order pair order pair အနေနဲ့ तू ကမထက်ရဘူးလို့ပြောရတဲ့ကြောင်းရှစ်မှာ तू ကထက်နေရတဲ့ကြောင်းဒါကြောင့်မထက်တာဆိုလို့ဘာမှတွေ့ရလဲဆိုရင် 9 မှာတွေ့ရပါတယ်။ 9 ဒီညာဘက်မှာဒီချိန်မှမပါသေးတဲ့အတွက်ကြောင်းတေသာဘောက်ဒီမထက်တာဆိုလို့9တခုပဲကျန်တော့ရတယ်။ဒါကြောင့် 9 ကိုဖြည့်ပြီးတော့ဒီဘက်ဘာလို့ဖြည့်ရမလဲဆိုတော့8ကိုဖြည့်ရပါမယ်။ဆိုတော့ဒါကြောင့် 8, 9ဒီ confirm ပါရမှာရမှာเนาะ။ဆိုတော့အဲ့ဒါလေးကဘာလဲဆိုရင်ကျတော့ဒီပေးထားတဲ့ question ပုံတည်ပြီးတော့ဖြည့်ရအောင်เนาะ။ तू ဒီပါလဲဆိုတော့ do not repeat order pair လို့ तू ပြောထားလို့ပါ။ဆိုတော့ဒါဆိုရင် 8, 9ဆိုတော့ဟာအစီအရတော့အမှန်ကန်ဆုံးဆိုပြီးတော့အဲ့ဒါကိုယူရပါမယ်။